တနင်္ဂနွေသားသမီးတွေအတွက်တပတ်စာတဲတော်ကကြမှာကိုဖတ်ကြားပြဆိုပေးမှာဖြစ်ပါလိမ့်ဗျာ။တနင်္ဂနွေသားသမီးတွေကဒီချိန်ဒီကာလမှာတော့ငွေကြေးကြီးကြီးမားမားရင်းနှီးမြှုပ်နှံမဲ့ကိစ္စတွေဆိုရင်အချိန်နောက်ကို16ရက်နောက်ဆုတ်ထားပါ။ရေးကြီးတဲ့စာချုပ်စာတမ်းမှာလက်မှတ်ရေးထိုးအောင်မဲ့ကိစ္စတွေဆိုရင်လည်းထိုနည်း၎င်းမှာပဲရှင်းနောက်ဆုတ်ထားပါဗျာ။ဒီကာလမှာလုပ်မယ်ဆိုရင်တော့အမှားတွေ့တတ်ပါလိမ့်ဗျာ။ဩဇာပစီပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုပိုင်ဆိုင်တဲ့ပစ္စည်းတွေကိုတည်တည်ချာချာသိသိထားပါ။တခုခုခံခြင်းကြပြောက်ခြင်းကပိုက်၌ခံခြင်းမေးချင်ခဲ့ခြင်းတွေဖြစ်တတ်ပါ။အထူးသဖြင့်တယ်လီဖုန်းကိုဂရုစိုက်ပါဗျ။မိမိတ်ဆွေပေါင်းတဲ့နေရာအာအီဥအေအောအောင်တို့အေးတို့ဤတို့ပါတဲ့သူတွေကိုကောင်းချူပြီး၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေဆင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျတတိဓာမဲ့နေ့နဲ့နေမှားလိုက်ပါမယ်အဲ့ဒါကကခကကံကနာမည်ပါတဲ့သူတွေကိုတော့တတိဓာရှောင်ကြရမှာဖြစ်ပါတယ်၎င်းနေ့နဲ့နေကကိုယ့်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံ့စီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စနှစ်ယောက်ယောက်လာဖို့ရှိတယ်ကောင်းတော့လာခြင်းဖြစ်တယ်လက်ခံထားရမယ်ဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ငါးဘက်အတွင်းဝယ်ပါဗျဂျန်နယ်နောက်ဆက်နဲ့ပတ်သက်ပြီးတော့ကိုကတော့ရန်လူတော်လည်းပဲရခင်ရခင်ကဖြစ်ခဲ့ဘူးတော့ပြဿနာအောင်ရန်အဟောင်းနဲ့ကိုယ်တကြောပြန်ပြီးတော့ရန်ဆတာမျိုးတိုက်ခိုက်တာမျိုးတွေရှိပါလေဗျအခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အပြောင်းလဲကြီးကြီးမားမားတွေဖြစ်ဖို့ရှိပါတယ်။ထိုပြောင်းလဲခြင်းဟာအကောင်းဘက်ကိုဦးတည်ပြီးပြောင်းလဲခြင်းဖြစ်ပါတယ်ဗျ။ဂျမအိနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဒူးနာခြင်းဒူးကိုက်ခြင်းတွေဖြစ်တတ်ပါတယ်။ဘုရားဘာသာကိုးကွယ်တဲ့သူတွေပြောဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်။ဆိုရင်တော့တတတိဝမနုဿတဲ့အောင်မီဆိုပြီးတော့ဒီနေ့ကိုပရိခုနှစ်ပတ်စေပြရမှာပဲဖြစ်ပါတယ်ဗျ။ကတရအကောင်းဘက်ကိုဦးတည်ပြီးတော့ပြောင်းလဲနေတာ85ရာခိုင်နှုန်းရှိပါလေလက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့900လို့5000လို့5000လို့5000လို့350လို့3500လို့3500လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်များများပါတော့ဝစ်စားလေးဝစ်စင်ခြင်းအဖြစ်ကန်တာစီရမယ်ရတရားတော့တတိ6လုံးကတ်လူပေးပါဗျာတလင်းလာသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။တလင်းလာသားသမီးတွေဒီချိန်ဒီကာလမှာတော့စာချုပ်စာတဲ့နေ့မှာလက်မှတ်ရေးထိုးစရာကိစ္စတွေပေါ်တတ်တဲ့အချိန်ဖြစ်ပါလေဗျ။ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ဆုံးရှုံးသွားတဲ့ငွေတွေပစ္စည်းတွေထွက်သွားတဲ့ရွှေတွေပြန်ရလာတတ်တဲ့အချိန်ဖြစ်ပါလေဗျ။မိမိတ်ဆွေပေါင်းတဲ့ကရရလာဝပါတဲ့သူတွေကိုယ်ကောင်းချူပြီးလာမတော့နဲ့တူတူဘူးတွေပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိဓာမဲ့နေ့နဲ့နေရာတော့တဟနာမဲ့ပါတဲ့သူတွေတတိဓာရှောင်ကြရမှာဖြစ်ပါတယ်၎င်းနေ့နဲ့နေရာကိုယ့်ပေါ်မှာမကောင်းကြံ့စီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်သာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စထွက်သွားတဲ့အောက်လက်ငယ်သားတွေကိုယ်ထံပြန်ရောက်လာဖို့ရှိပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့16ရက်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းရှိတယ်။သွားတတိလာတတိစားတတိနဲ့နေရမယ်ဗျ။အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စမှာတယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့မရဘူးဖြစ်နေတယ်။ဆုံးဖြတ်ချက်တွေမတူညီတာတွေကြုံရတတ်တယ်။ तू ကဝိုင်းစုကိုက၄000၊ तू ကအဖြူစုကိုကအမဲစသဖြင့်တယောက်နဲ့တယောက်အကန့်အလီပြောတာမျိုးတွေကြုံရတတ်တဲ့ချင်းဖြစ်ပါကျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးတော့မူးခြင်းမောခြင်းနှလုံးအားနဲ့ခြင်းသွေးပေါင်ကြခြင်းဒါတွေယောဂါတွေဖြစ်တတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုအောင်ပြီဆိုပြီးတော့ဒီနေ့ကိုပတိ၄ဘက်စိတ်ပြရမှာဖြစ်ပါလေလက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးရတော့300လို့300လို့330လို့330လို့330000လို့
သိန်း3000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာအိတ်ဒီပါစင်ရှိပါတယ်ဗျလက်ကြီးကာလတစ်ခုညွန်ကြပြဆိုရမယ်ဆိုရင်တော့အစဲရောက်ပါတော့ဝိစားတွေဝစ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီးရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မဲ့တဖက်လူကိုပဲပါလာပါပဲဖြစ်ပါလေဗျတဲရရတာတခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတစ်ချက်တည်းကိုနန်းနေသည့်တလုံးထဲပါအမွေးတိုင်းခုနှစ်တိုင်းဖျောင်းတိုင်းခုနှစ်တိုင်းဆက်ပြီးတော့မြတ်စွာဘုရားရှင်ကကတုပူဇော်လှူဒန်းပြီးတော့ဆုတောင်းပါကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျဒါဆိုရင်တော့အခိုက်အညံ့တွေပြေပြောင်းပြီးကောင်းကျိုးချမ်းသာတွေရောက်ရှိမှာပဲဖြစ်ပါတယ်လူကြီးမင်းတို့အားလုံးဝဝဆာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာကြီးပွားတိုးတဲ့အောင်မြင်ချမ်းသာပါစေဗျာအင်္ဂါသာသမိရဲ့အတွက်တပတ်စာတဲတော့ကံကြမှာကိုဖတ်ကြားပြဆိုပြီးမှာဖြစ်ပါအင်္ဂါသာသမိရဲ့ယခုချိန်ယခုကာလမှာတော့ရည်ကြီးတဲ့ကိစ္စတွေရှိတော့၎င်းစာချုပ်စာတမ်းမှာလက်မှတ်ရေးထိုးရမယ့်ကိစ္စတွေရှိတော့၎င်းငွေကြေးကြီးကြီးမားမားရင်းနှီးမြှုပ်နှံမယ့်ကိစ္စတွေရှိတော့၎င်းနောက်ကအချိန်9ရက်နောက်ဆုတ်ထားမှာပဲဖြစ်ပါလေဒီချိန်ဒီကာလမှာလို့ရနော်အမှားတွေ့တယ်ပါလေဗျထို့ပြင်တော့ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအိမ်သစ်ဝင်ခြင်းစာဦးသစ်ဝင်ခြင်းတိုက်ခန်းသစ်ဝင်ခြင်းဒါတွေကြုံရတဲ့အချိန်ဖြစ်တယ်ငွေရှိတယ်ဆိုဒီပစ္စည်းတွေဝယ်ထားအကျိုးအမြတ်ရမှာပဲဖြစ်ပါလေဗျမိမိဆွေပေါင်းတဲ့နဲ့အာဤဦးအေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေကိုယ်ကောင်းချူပြီး၎င်းတို့နဲ့တူတူဘူးတွေပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမယ်နေ့နဲ့နေရတော့ရရလဝပါတဲ့သူတွေကိုတော့တတိထားရှောင်ခြင်းရမှာဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စနာမည်ပုံသတင်းရမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းချူခံစားရကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့14ရက်အတွင်းဝယ်ပါဗျ။ဂျန်နယ်နောက်ဆက်နဲ့ပတ်သက်ပြီးတော့ကိုကတော့ရှန်လူတော်လည်းပဲကိုကရှန်လူတဲ့သူတိုက်ခိုက်တဲ့သူ2ယောက်ရှိနေပါလေဗျ။အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တယောက်နဲ့တယောက်ကထောက်ကဆလေးတွေဖြစ်တတ်ပါလေ။အမြင်မကြည်လင်တာလေးတွေဖြစ်တတ်ပါလေဗျ။ဂျမိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့စီလန်ကြောင်းနဲ့ပတ်သက်တဲ့ယောဂါစီးကျူယောဂါကြောက်ကနဲ့ပတ်သက်ဆက်နွယ်တဲ့ယောဂါတွေဖြစ်တတ်ပါလေခံစားရတတ်ပါလေဗျဘုရားဘာသာကိုယ်ခွင့်တဲ့သူတွေအတွက်ဒိဋ္ဌံပိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနုတ္တရောပုဒိတာဓမ္မတာတ္တိအောင်မီဆိုပြီးတော့ဒီနေ့ကိုပတိ၃ဘတ်စိတ်ကမှာပဲဖြစ်ပါလေဗျကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါလေလလဘာနဲ့ပတ်သက်တဲ့ကိစ္စလေးရတော့800လို့8000လို့10000လို့13000လို့380လို့3800လို့3800လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါလေဗျတပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အပြာရင့်ရောင်ပါတဲ့ဝတ်စားလေးကိုဝတ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မတစ်ဖက်လူကိုယ့်ဘက်ပါလာပါပဲဖြစ်ပါလေဗျတယ်ရရရတခုညွန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖျားမှာဖန်ပွဲတန်တန်လေးတလုံးတည်းဇီးညွန်၃ညွန်အမွှေးတိုင်း၃နိုင်ဖျောင်းတိုင်း၃နိုင်ဆက်ပြီးတော့မြတ်စွာဘုရားကိုကတ္တူပူဇော်လှူဒန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆုတောင်းပါဗျဒါဆိုရင်တော့အခိုက်အညံ့ပြေပြောင်းမယ်ဘုရားဘုရားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။ဘုရားဘုရားသမီးတွေယခုချိန်ယခုကာလမှာတော့အလုံးနှမျိုးလောက်ခြင်းဝင်ငွေနှမျိုးရခြင်းဒီကြုံရတတ်တဲ့ချိန်ဖြစ်ပါလေဗျာ။ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တည်တည်ဖို့ဖို့တဲ့ဆိုရင်ထီးလို့ဖနက်တို့နာယီတို့အထယ်လေးတို့ဝင်ပါလိမ့်မယ်။ကြီးကြီးမားမားတဲ့ဆိုရင်တော့ဒေါ်လာတို့တိုက်ခန်းတို့တယ်လီဖုန်းတို့ဝင်ပါလိမ့်မယ်။ iPhone လို့ရာမျိုးတွေလည်းဝင်လာတတ်တဲ့ချိန်ဖြစ်ပါလေဗျာ။မိမိမိတ်ဆွေပေါင်းတဲ့ရဆဆဆဆညနံပဲပါတဲ့သူတွေကိုယ်ကောင်းချူပြီး၎င်းတို့နဲ့ဘူးတွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဆက်တူရှယ်ယာလုပ်ငန်းတွေလည်းလှုပ်ရတတ်တဲ့အချိန်ဖြစ်ပါလေဗျ
သတိထားမယ်နေ့နဲ့တခါလဲမှားလိုက်ပါမယ်အဲ့ဒါကပဖပပမနာမည်ပါတဲ့သူတွေကတော့သတိထားရှောင်ကျင်ရမှာဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက္ခဏာနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တင်ရှာကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့18ရက်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးဒီချိန်ဒီကာလမှာရန်တွေဝိုင်းနေတာမျိုးကြုံရတဲ့အချိန်ဖြစ်ပါလေ။သွားတိလာတိစာတိနဲ့နေပါ။အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးပါ။တာယာချင်းဆူပြီးချင်းကြည်နူးချင်းပျော်ရွှင်ချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖျက်သန်းရမှာဖြစ်ပါလေဗျ။ဇဘာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်တစ်ဖက်ထုံတာကျင်တာကြိုက်တာခဲတာတွေဖြစ်တတ်တယ်။မျက်စိစမ်းသက်ကတာပါဝါတူးသွားတာတွေကြုံရတဲ့အချိန်ဖြစ်ပါတယ်ဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံအောင်မီအရဟံအောင်မီဆိုပြီးတော့ဒီနေ့ကိုပတိ၁၀ဘက်စိတ်ကမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့400လို့4000လို့4000လို့4000လို့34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 00လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်။တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်ရဲရဲပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံသာစီရမယ်ကံခွန်းလန်းကောင်းရှာမယ်ကိုပြောတဲ့စကားတွေအောက်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျ။တဲတော့ရတဲ့အတခုညွှန်ကြားပြဆိုရမယ်ဆိုရင်တော့အမွေးတိုင်းဆက်တဲ့တိုင်းဖျောင်းတိုင်းဆက်တဲ့တိုင်းတောက်တော်ကြီးဆက်တဲ့ခွက်မြတ်စွာဘုရားကိုကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ချင်းတဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါအိစုတော်မှာဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့နေရတယ်ကံစားတာအညံ့ခိုက်ပြီးပြေပြောင်းပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျာဇာတာဝေသာသမီးတွေအတွက်တပတ်စာတဲတော့ကံကြမှာဖတ်ကြားပြဆိုပြီးမှာဖြစ်ပါတယ်ဇာတာဝေသာသမီးတွေကယခုအချိန်ယခုကာလမှာတော့တပည့်အောက်လက်ငယ်သားရဲ့နဲ့တော့၎င်းဆရာသမားရဲ့နဲ့တော့၎င်းတိုင်းတိုင်းဝန်လုပ်ပါတဲ့လုပ်ငန်းမျိုးတွေအကောင့်တွေဖော်ရတဲ့အချိန်ဖြစ်ပါတယ်ဗျအိမ်မှာရှိနေတဲ့တော့တွေပြက်တာလို့ပျောက်တာလို့အစ်စ်လဲရတာလို့လည်းကြုံရတဲ့အချိန်ဖြစ်ပါတယ်ဩသာပစီနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မပြည့်စုံတာတွေပြည့်စုံလာမဲ့အချိန်ဖြစ်ပါတယ်။ကာကောင်းကားတဲ့နေဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။မိမိတ်ဆွေပေါင်းတဲ့ကသဟနာမည်ပါတဲ့သူတွေကိုယ်ကောင်းကျိုးပေး။၎င်းတို့နဲ့ပူရဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေအဆင်ပြေမယ်အောင်မြင်မယ်။တတိထားမဲ့နေ့နဲ့နေရှိပါလေ။အဲ့ဒါကအာဤဥအေဩအောင်လို့အေးလို့ဣလို့ပါတဲ့သူတွေတတိထားရှောင်ကြရမှာဖြစ်ပါသာသမီနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရပါဘူး။အောက်လက်ငါးသားနဲ့ပတ်သက်တဲ့ကိစ္စမျက်စိတောက်ထောက်ကြည့်နေဖို့လိုအပ်ပါတယ်။ရန်နဲ့နောက်ဆက်နဲ့ပတ်သက်ရန်ရှိလာလို့မရှိတယ်။ကိုယ့်ရဲ့အောင်မြင်မှုတိုးတက်မှုမနာလိုလို့တိုက်ခိုက်နှောက်ယှက်တဲ့သူတွေရှိပါတယ်။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဟောင်းတွေကိုတခမ်းရဲ့ပြဆက်လို့ထားခဲ့ပြီးအစ်စ်တွေနဲ့ရှစ်ဆက်ကားလာပြီးကြုံရတဲ့အချိန်ဖြစ်ပါတယ်။ကျမအင်းနဲ့ပတ်သက်တဲ့ကိစ္စလေးကတော့ခါနာမယ်ခါကြိုက်မယ်ကြော်ကုန်အောင်တက်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံဒိဋ္ဌိအောင်ပြီဆိုပြီးတော့ဒီနေ့ကိုပတိ၁၇ဘတ်စိတ်ကမှာပဲဖြစ်ပါကံတရားအကောင်းဘက်ကိုသွားနေတာ85ရာခိုင်နှုန်းရှိပါလက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးကတော့300လို့3000လို့3000လို့3000လို့330လို့330လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပြာနုရောင်လေးတွေပါတဲ့ဝတ်စားလေးကိုဝတ်ဆင်ခြင်းအားဖြင့်ကိုယ့်ဘက်ကနေကံသာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျာတဲရရရတခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံကတချက်တည်းကို0 3ဖို့ပုံပါအမွေးတိုင်း3တိုင်းဖျောင်းတိုင်း3တိုင်းစပ်ပြီးတော့မြတ်စွာဘုရားကိုကတ်လူပူဇော်လှူဒန်းပါဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့နေရတဲ့ကံစားတာအညံ့ခိုက်ပြီးပြေပြောင်းပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျလူကြီးမင်းတို့အားလုံး
ဝဝစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ကြပါစေဗျာကျွေးကြည်တိုက်ဆောက်နိုင်ပါစေဗျာကြီးပွားတိုးတက်အောင်မြင်ချမ်းသာကြပါစေဗျာကျွန်တော်ကတော့တောက်ကြသားသမီးတွေအတွက်တပတ်စာတဲတော့ကံကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တောက်ကြသားသမီးတွေယခုချိန်ယခုကာလမှာတော့ကိုယ့်ရဲ့အိမ်မှာအလူတန်းတစ်ခုမုတ်ချပြလို့ရဖို့ရှိပါတယ်အလူကလုံတော့တည်တည်ပဲနောက်တော့အကြီးကြီးဖြစ်သွားပါလိမ့်မယ်ဗျာဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စက်ပစ္စည်းအစ်စ်ဝင်ပါလိမ့်မယ်စိန်ပစ္စည်းအစ်စ်တွေဝင်ပါလိမ့်မယ်ပစ္စည်းကောင်းပစ္စည်းတန်တွေဖြစ်ပါလိမ့်မယ်ဗျာမိမိမိတ်ဆွေပေါင်းတဲ့နေရာပဖပပမနာမည်ပါတဲ့သူတွေကိုယ်ကောင်းချိုးပေး၎င်းတို့နဲ့တူကူလဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမဲ့နေ့နဲ့နေရာစစစစညနာမည်ပါတဲ့သူတွေတတိထားရှောင်ကြဉ်မှာဖြစ်ပါလိမ့်ဗျာသားသမီးနဲ့ပတ်သက်ပြီးတော့လွှတ်ထားလို့မရဘူးအောက်လက်ငယ်သားနဲ့ပတ်သက်လို့ကိစ္စတွေမှာတေချာဂရုစိုက်ဖို့လိုအပ်ပါလေကားဝယ်ဖို့ရည်ရထားတဲ့သူကနှစ်ပတ်ကျော်မှဝယ်ပါဗျာရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ယခုချိန်ယခုကာလမှာတော့ရန်ရှင်းရန်လင်းနေတာကိုတွေ့ရပါလေဗျာခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အပြောင်းလဲကြီးကြီးမားမားတွေဖြစ်ဖို့ရှိပါလေဗျာကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကြောက်ကမှကြောက်တဲ့ယောဂါတွေဖြစ်တတ်ပါလေခါနာခါကြိုက်တွေဖြစ်တတ်ပါလေဗျာဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တတတိဝမနုဿန်နဲ့အောင်ပြီဆိုပြီးတော့တနေ့ကိုပရိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျာကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာဘာနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့300လို့3000လို့3000လို့3000လို့330လို့330လို့330000လို့ဝင်လာတက်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အချူရောင်လို့အပြာရောင်လို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံအခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျတပတ်စာတဲတော့ရတဲ့အခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကောင်းရင်မောင်းတပတ်ကံအုံဒီမော့မော်လေးဖြူအမွှေးတိုင်းတတိုင်းဖြောင်းတိုင်းတတိုင်းဆက်ပြီးတော့မြတ်စွာဘုရားကိုကဲ့လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ချင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှကြုံတွေ့ရမယ်ကံစားတာအညံ့အခိုက်တွေပြေပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျဤနေ့ရဲ့ဤချေရနေစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများသည်လဲအောင်မြင်သည်တဲ့အောင်မြင်ခြင်းတိုးတက်သည်တဲ့တိုးတက်ခြင်းသည်မောချမသွေဖြစ်ပါစေတည်းကျွေးကြေတိုက်ဆောက်ဝဝစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေတည်းကြီးပွားတိုးတက်အောင်မြင်ချမ်းသာပါစေတည်းစနေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်စနေသားသမီးတွေယခုအချိန်ယခုကာလမှာတော့ပြက်ခနဲပြောင်းပြီးတော့ကွက်ခနဲကောင်းစီမယ်အချိန်ဒီကောင်းခွင့်ကောင်းကောင်းရှောက်လို့နေပါလေဗျကိုလုံးမယ်လို့ရည်ရထားတဲ့လုပ်တွေအင်တိုင်းအားတဲ့လုပ်ပါရဲတင်းတင်းလုပ်ပါဗျဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စိန်ကောင်းစိန်တန်တွေဝင်ဖို့ရှိပါလေဗျစက်ပစ္စည်းကောင်းစက်ပစ္စည်းတန်တွေဝင်ဖို့ရှိပါလေကောင်းသောဝင်ခြင်းဖြစ်ပါလေဗျမိမိတ်ဆွေပေါင်းတဲ့အာဤဥေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေကိုယ်ကောင်းချိုးပေး၎င်းတို့နဲ့ပူတွဲပေါင်းဆက်ပြီးလုပ်တဲ့လူတွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့တဲ့နေရာတော့စစစစညံနာမည်ပါတဲ့သူတွေတတိထားရှောင်ကြမှာဖြစ်ပါတယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စအရွယ်ရောက်ပြီးသားသမီးတွေရှင်အရန်နေထွက်သွားတာမျိုးတွေကြုံရတတ်တဲ့အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကိုယ်နဲ့မတဲ့တဲ့သူတွေထွက်သွားတာလူတွေကြုံရတဲ့ချိန်ဖြစ်ပါကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့9ရက်ကြုံမှဝယ်ပါဗျဂျန်နေနောက်ဆက်နဲ့ပတ်သက်တဲ့ကိစ္စလူတွေမှာတော့ကိုကတော့ရှံလို့ကိုရှံလို့တဲ့သူစောင့်ကြည့်တဲ့သူပြဿနာရှာမဲ့သူတယောက်ရှိနေပါလေဗျအခြေနဲ့ပတ်သက်တဲ့ကိစ္စလူတွေမှာတော့ပေါင်းမလို့လို့ကွဲမလို့လို့ဆိုတဲ့ကိန်းကနဲမျိုးကိုရှောက်လို့နေပါလေဗျကလေးဝင်ကိန်းလည်းရှိတယ်ဗျ
ဝင်းတော့ကလေးအကျိုးပေးတယ်ဗျ။ဂျမိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေတော်အောက်ပိုင်းနဲ့ပတ်သက်တဲ့ယောဂါခြေတော်ကျွတ်တတ်တာလို့ထုံတာလို့ကျင်တာလို့ဖြစ်တတ်ပါတယ်။အရေပြားနဲ့ပတ်သက်တဲ့ယောဂါတွေခံစားတတ်ပါတယ်။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတမျိုးကိုညွှန်ကြားပြဆိုရမယ်။ဆိုရင်တော့အနုတ္တရောပုရိဒ္ဓဓမ္မသာတ္တိအောင်ပြီဆိုပြီးတော့တနေ့ဟိုဒီ6ပတ်စိတ်ကမှာပဲဖြစ်ပါ။ကံတရားအကောင်းမဲ့ကိုဥတည်ပြီးတော့ပြောင်းလဲနေတာ80ရာလောက်ရှိပါ။လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့200လို့2000လို့2000လို့3000လို့320လို့300လို့3200လို့3000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါ။တပတ်စာလက်ကြီးကလာအောင်ညွန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်တို့အသားရောင်တို့စင်စွဲရောင်တို့ပါတဲ့ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံသာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါတဲရောရတဲ့အတခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတစ်ချက်သေးကိုလာမို့ကိုကူအမွှေးတိုင်ကိုတိုင်ဖျောင်းတိုင်ကိုတိုင်ဆက်ပြီးတော့မျက်စွာပြားကိုကတ်လူပူဇော်လူတန်းပါဒါဆိုရင်တော့အညံ့ခိုက်ပြီးပြေပြောင်းပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါတယ်လူကြီးမင်းတို့အားလုံးဤနေ့ရဲ့ဤချင်းအနေစပြီးတော့ကြွေးကြေတိုက်ဆောက်ဝဝစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာကြီးပွားတိုးတက်အောင်မြင်ချမ်းသာပါစေဗျာရာဟုသားသမီးတွေတပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ရာဟုသားသမီးရဲ့ယခုချိန်ယခုကာလမှာတော့ကိုယ့်ရဲ့အိမ်မှာဖုန်းကြီးဆွန့်ကပ်ကြတဲ့အလှူဒါနတွေပြုလုပ်ရတတ်ပါလေ။ကောင်းသောပြုလုပ်ရခြင်းဖြစ်ပါလေ။ဘုရားဘုရားကြီးလည်းတွားတတ်တယ်။ခြေတည်နေတွားပါဗျာ။ဘုရားပစီနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အထူးသဖြင့်ရွှေဝင်လာပါလိမ့်မယ်ဗျာ။ငွေရပြီဆိုတော့ရွှေလုတ်တာ။ခန္ဓာကိုယ်မှာရွှေဝတ်တာ၊ကံကောင်းပြီးတော့လက်ရွှင်မှာဖြစ်ပါလေ။မိမိတ်ဆွေပေါင်းတဲ့အာဣဥေဩအာနုအေလူဣလူပါတဲ့သူတွေကိုယ်ကောင်းချူပေး၎င်းတို့နဲ့ပူတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမဲ့နေ့နဲ့နေရကာခကကံကနာမည်ပါတဲ့သူတွေတတိထားရှောင်ကျင်ရမှာဖြစ်ပါသာသမီနဲ့ပတ်သက်တဲ့ကိစ္စကလေးငယ်တွေဆိုရင်တော့ခြေတော့လက်ထောက်လေးတွေထိခိုက်တန်းရတတ်ပါတယ်ဂယုဆိုင်ပါအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စသွေးထွက်တန်ယူလေးတွေဖြစ်တတ်ပါလိမ့်ပြကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့လေးဘက်ကြော်မှဝယ်ပါဗျ။ရန်နယ်နောက်ရက်နဲ့ပတ်သက်ပြီးတော့အမျိုးသမီးတဦးကနေပြီးတော့ကိုယ်ရန်လူလာတို့တိုက်ခိုက်တာတို့စောင်းမြောင်းတာတို့မကောင်းကြံစီတာတို့ပြုလို့ဆောင်ရွက်ပါလိမ့်မယ်ဗျ။ခြေရည်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့နားလည်မှုလေးလွဲတတ်တယ်။ကိုယ်တွေနှစ်ယောက်ပဲချစ်ချင်းမှမိတိပြည့်တနာမှမရှိတော့လဲပဲ။ကြားလူတဦးရဲ့ဝင်ရောက်နှောက်ချက်ချင်းခလောက်ဆန့်ချင်းကြောင့်ကိုယ်ဒီနှစ်ယောက်မှာအဖို့ထစ်လေးတွေဖြစ်တတ်တယ်၊ချိတ်ကလေးတွေဖြစ်တတ်တယ်။ဂျမိုင်းနဲ့ပတ်သက်တဲ့ကိစ္စမှာအာယုံကျောနဲ့ပတ်သက်တဲ့ယောဂါ၊ဦးကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်။ခေါင်းဥတာ၊ခေါင်းကိုက်တာ၊ဇက်ကြောထိုးတာ၊ကြီးပေါင်းယောဂါတွေဖြစ်တတ်ပါလေဗျ။ဘုရားဝါဒကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဂုံတော်ကိုးပါ၊ပရိကိုးပဲစိတ်ကမှာပဲဖြစ်ပါလေ။လလဘာနဲ့ပတ်သက်တဲ့ကိစ္စလေးရတော့400လို့4000လို့4000လို့4000လို့340လို့340လို့3400လို့3400လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါမိမိရဲ့ကတ္တရာအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါတယ်လက်ကြီးကလာတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်လို့အသားရောင်လို့စင်စွဲရောင်လို့ပါတဲ့ဝစ်စာတွေဝစ်စင်ခြင်းအပြင်ကိုယ့်ဘက်ကနေကံသာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါတဲရော့ရတဲ့အတခုကိုညွန်ကြားပြဆွေရမယ်ဆိုရင်တော့ကိုယ့်အိမ်နီးနားပတ်ဝန်းကျင်မှာရှိတဲ့ကလေးသူငယ်တွေကိုချောကလက်လေးတွေဒါနပြုကျူးမွေးခြင်းအပြင်ကံသာတာအညံ့တွေပြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရောက်ရှိမှာပဲဖြစ်ပါတယ်လူကြီးမင်းတို့အားလုံးကြွေးကြည်တိုက်ဆောက်ဝါဝါစာဘုရားမဟာဗုဒ္ဓအညမညာဝိဒဝိဇိနာပိဇေယောဝိနေကိနမဘုရားအညမညာဝိဒဝိဇိနာပိ
သစ္စာသီသာဓမ္မာသစ္စာသမုဒ္ဌာန်ရူပာနာဥဒ္ဒပစီနာပစေယောမာပူဇာဥဒ္ဒရူပာနာဥဒ္ဒပစီနာပစေယောသဂါနာသကုဝိညာဏဓာရုယာနမောဂောနိသာဓမ္မာနာဥဒ္ဒပစီနာပစေယောသောဒါနာသတော်ဝိညာဏဓာရုယာနမောဂောနိသာဓမ္မာနာဥဒ္ဒပစီနာပစေယောဘာနာရဘာနာဝိညာဏဓာရုယာနမောဂောနိသာဓမ္မာနာဥဒ္ဒပစီနာပစေယောဇိဝယဇိဝဝိညာဏဓာရုယာနမောဂောနိသာဓမ္မာနာဥဒ္ဒပစီနာပစေယောကာယယရဘာဝိညာဏဓာရုယာနမောဂောနိသာဓမ္မာနာဥဒ္ဒပစီနာပစေယောသမုဂ္ဂနိသရမနာဝိဒပစီနာပစေယောသဒ္ဒနသရဝိညာဏဓာတုယာသမုဂ္ဂနိသရမနာဝိဒပစီနာပစေယောကန္နာယရကနာဝိညာဏဓာတုယာသမုဂ္ဂနိသရမနာဝိဒပစီနာပစေယောသဒ္ဒနသေဝဝိညာဏဓာတုယာသမုဂ္ဂနိသရမနာဝိဒပစီနာပစေယောဘုဒ္ဓဘာယနာကဝိညာဏဓာတုယာသမုဂ္ဂနိသရမနာဝိဒပစီနာပစေယောရူပာနသရနာကနာယသနာသဒ္ဒနဘုဒ္ဓဘာယနာမနောဓာတုယာသမုဂ္ဂနိသရမနောဥဒ္ဒပစီနပစေယောဉာဏူပါနိကယမနောဓာရုသာမနောဝိညာဏဓာရုသာဝိဒ္ဓံနိဉာဏူပါမနောဓာရုယာသာမနောဝိညာဏဓာရုယာသာသမုဂ္ဂနိသရမနောဥဒ္ဒပစီနပစေယောပစ္စယနိတိသောနိတိသော